သို့သော်ဤကုမောနမပအောင်တို့ဒီခေတ်နေ့ကျန်စားရဲမှာခရစ်တော်ဖျားရှင်ကငါရဲ့အသားကစားเสียငါရဲ့အသွေးကသောက်เสียအမှန်ဖြစ်တယ်လို့မိန့်တော်မူခဲ့ပါတယ်။သူရဲ့အသွေးနဲ့အသားကိုစားသောသူဟာထာဝရအသက်ရမည်ဆိုပြီးကတိထားခဲ့ပါတယ်။ဒီချက်ဟာတချို့သောသူတွေအတွက်ငြင်းခုန်เสียရလက်မခံနိုင်เสียဖြစ်လာတယ်။ဘလို့လို့ပြသူရဲ့အသွေးသားကိုစားရမှာလဲ။အတိတ်ပဲမရှိလိုက်တာလို့သူဟာစိတ်တွေဖြစ်ကြရ아요။ လူတို့မျိုးတွေအတွက်ဆိုရင်ပိုးပြီးဆိုတဲ့စားစရာမဟုတ်တဲ့အသွေးသားကိုစားခိုင်းနေတာစိန်ခေါ်မှုကပိုးပြီးပြင်းလာပါတယ်။လူတွေရဲ့ချားထဲမှာလဲတီတိုးဝေဖန်တဲ့တွေကလဲဟိုးလီတကျော်ကျော်ဖြစ်လာပါတယ်။မိန်းကွန်းတွေနားမလည်နိုင်ခြင်းတွေနဲ့အကြီးအကျယ်ကိုစိတ်ပြေကုန်ကြတယ်။ဒီစကားကလက်ခံနိုင်စရာတကွတ်မှမရှိဘူးဆိုပြီးနောက်ပြန်လှည့်သွားကြတဲ့သူတွေလဲအများကြီးပဲ။နောက်ဆုတ်သွားကြတဲ့လူအုပ်ကြီးကြောင့်တပေတော်ကြီးစက်နှက်ပါကလဲယုံကြည်ခြင်းမှ yai แน่แน่နဲ့ ဒုက္ခရရောက်ကြတယ်သူတို့စိတ်ထဲမှာလည်းတန်တရား <li> တွေခူအောင်လာတယ်တဖြည်းဖြည်းနဲ့နောက်ကြောင်းပြန်ဆုံကြတဲ့လူတွေကိုကြည့်ပြီးကိုတော့ကတပြေော်ကြီးစနေပါဘူးမင်းတို့ရော်ဘလို့လဲထွက်တော်ချင်းကြလာလို့မိခဲ့ပါတယ်ကိုရောကသူပြောခဲ့တဲ့အရာကိုနည်းနည်းလေးမှာပြန်ပြီးတော့မပြင်ပါဘူးဘာလို့လဲဆိုတော့အမှန်တရားကိုပြောခဲ့တဲ့အတွေ့အမှားပြင်ဆင်ဖို့ရန်အတွက်မလိုအပ်ဘူးထွက်တော်ချင်းလည်းရရဲစက်နေချင်းလည်းရရဲဒီနောက်ခုဈာမှာရွေးချယ်ဖို့တပြေော်ကြီးတွေ အချက်တွေ့နေတဲ့အချိန်ရှင်ပေထူကဘသူစီကိုတပြူတော်တော်သွားရမှာလဲကုတော်နိုင်တာထာဝရအတ္တနဲ့ဆိုင်တဲ့အစကားရှိတယ်လို့ယုံကြည်စိတ်ပြင်းထန်စွာနဲ့သူများတွေရှိမှဝန်ခံလိုက်ပါတယ်အတိုက်ခိုက်တွေပေါ်လာတဲ့ချိန်ခီကြီးမှာဖျားပေါ်ထားရှိတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာလည်းမကြာခဏဆိုသလိုစံသက်ခံနေရပါတယ်တချို့အရာတွေကိုနားမလဲပါဘူး ကြဘူကိုလိပ်ပြောင်းပြောတတ်တဲ့သူနဲ့တွေ့ရင်လဲဟုံနိုးနိုးနဲ့ပါသွားတတ်တယ်။အထူးသဖြင့်ဘုရားသခင်ပေါ်ထားရှိတဲ့ယုံကြည်ခြင်းကအပေါ်ယံမှာအမြင့်တွယ်နေရင်စမ်းသက်ခံရတဲ့အခါမှာဆိုင်နဲ့လှောက်ခအသွားတတ်ပါရဲ့။နားလေနိုင်မှယုံကြည်မဲဆိုရင်ကက်သလစ်အသင်းတော်ရဲ့တုံသင်ချက်တွေဘုရားသခင်ရဲ့မိမှချက်တွေတော်တော်များများကိုယုံကြည်ဖို့ရန်အတွက်ခက်ခဲနေပါလိမ့်မယ်။ယုံကြည်ရင်းဆိုတာကျွန်တို့အတွက်စုကျေစုတစ်ခုဖြစ်ပါရဲ့။ ဘုရားသခင်ကပေးပါတယ်ဘုရားသခင်ကသာသူ့ရဲ့အဖြစ်ကိုဖော်ထုတ်မပြဘူးဆိုရင်သိနိုင်မှာမဟုတ်ပါဘူးတာဟာကျေးဇူးတော်တကွမလို့ဘုရားရှင်စီမှာတောင်းခံပို့ရတဲ့လိုအပ်ပါတယ်ခရစ်တော်ရဲ့နောက်ကိုလိုက်ဖို့ဆုံးဖြတ်ထားတဲ့ခရိယံဘဝအတ္တာမှာဘလို့ဒါးစီပဲလာလာရုံကြည်ခြင်းမပြတ်ဘို့မိမိရွေးချယ်ခဲ့တဲ့ခရိယံဘဝကိုသစ္စာရှိစွာလျှောက်လှမ်းဖို့အမိအသွင်းတော်နဲ့ခရစ်တော်ထံကနေဘယ်တော့မှဝေးလွင့်မသွားဖို့ဘုရားသခင်စီမှာ ကောင်းခံရရမဲ့ကျေຊូរတော်တွေဖြစ်ပါတယ်ကျွန်တော်တို့အားလုံးဟာစေတော်ချင်းခံယူတဲ့နေမှာဘုရားသခင် ਨੇ ပြိညာင်ချုပ်ဆူခဲကြပါတယ်ဘုရားသခင်ကကျွန်တော်တို့ကိုသူ့ရဲ့တာသမီတွေဖြစ်ရွေးခဲတယ်ကျွန်တော်တို့ဘက်ကလည်းဘုရားကိုရွေးခဲတယ်ပြက်တနာကကိုရွေးခဲတဲ့ဘဝကိုကိုလိုက်မရှောက်ကြတာပဲဘဝတိုင်းကခက်ပါတယ်တစ္စာရှိဖို့လိုတယ်ဆုံးဖြတ်ပြီးပုံအပ်ရတာမျိုးပါအင်းအောင်တဲ့ဘဝယဟန်ဘဝသူတော်စင်ဘဝခရိယန်ဘဝ အဲ့ဒါမွေဝံကြောင့်ရွေးထားတဲ့ဘဝအားလုံးကခက်ကြတယ်။တေချာစဉ်းစားပြီးလေးလေးနက်နက်ရွေးချယ်ကြရတယ်။ငါပြောတဲ့စကားကဝိညာဉ်တော်နဲ့ဆိုင်သောစကားအတ္တနဲ့ဆိုင်သောစကားဖြစ်တယ်လို့သခင်ခရစ်တော်မိန့်ခဲ့ပါတယ်။ဒါကြောင့်အတ္တနဲ့ဆိုင်တဲ့အရာတွေကိုရွေးချယ်ချဖို့ဘုရားသခင်ကအလို့ရှိပါတယ်။မိမိရွေးချယ်ခဲ့တဲ့ဘဝကိုပုံအပ်ပြီးတစ္စာရှိစွာရှောင်းလန်းဖို့သခင်ခရစ်တော်ကဒီကနေ့ကျွန်တော်တို့အားလုံးကိုဖိတ်ခေါ်လိုနေပါတယ်။ အတ္တနဲ့ဆိုင်တဲ့စကားကကိုရို၌သာရှိရမို့ဓမ္မတော်ကြီးရှင်ပိတာဝန်ခံခဲ့တယ်လို့ပဲကိုရိုကလဲလို့ဘသူစီပြောရမှာလဲအတ္တနဲ့ဆိုင်တဲ့စကားကကိုရို၌သာရှိပါတယ်လို့ထပ်ပြီးဝန်ခံကြရအောင်ပါဓမ္မမေဆွေညီကိုမောင်မောင်ပေါင်းတို့တရားကိုရွေးမလားအမားကိုရွေးမလားအချစ်ကိုရွေးမလားအပြစ်ကိုရွေးမလားအလှကိုရွေးမလားဘဝကိုရွေးမလားဓမ္မကိုရွေးမလား အဓမ္မကိုရွေးမလား။ဘုရားတိက္ခာသစ်စာရှိမလား။ပြစ်ခွာသွားကြမလား။ရွေးချယ်ကြရအောင်။ကျွန်တော်တို့ရဲ့ရွေးချယ်မှုတွေ၊ဆုံးဖြတ်ချက်တွေမှန်ကန်ပါစေ။ဘုရားရှင်ဓမ္မမေဆွေညီကုမတော်မများအားလုံးကိုကောင်းချီးမင်္ဂလာပေးပါစေ။